အားလုံးပါမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တဲ့အောင်လည်းမင်္ဂလာပါအင်္ဂါနေ့မြမှာကန်တဲ့ England Premier League ပွဲစုစုပေါင်း9ပွဲမှာတကယ်ကိုဂိုးအပြန်အလှန်သွင်းတဲ့ပွဲတွေအများစုပါခဲ့ဆိုတော့ Mikel Arteta ရဲ့ Arsenal အသင်းကခါအဝေးကွင်း Forest ကွင်းသွားကန်ရတယ် Forest ဆိုတာကတကယ်ကိုခြေစွမ်းကောင်းပြီးတော့အိမ်ကွင်းမှာဒါအသင်းကြီးတွေကိုအနိုင်ယူနိုင်စွမ်းရှိတယ်အထူးသဖြင့် Nuno Espirito Santo လက်ထက်မှာ Forest ကတော်တော်လေးပြောင်းလဲလာခဲ့တယ်။ Arsenal ကတော့ဒီ Nottingham Forest ကိုဒီနေ့ပွဲမှာကွင်းလယ်ပိုင်းမှာသူတို့ရဲ့အဓိကကစားမ Harvard နေရာမှာ Smith Rowe ကိုသုံးတယ်။ Channel ပိုင်းကတော့အပြောင်းလဲမရှိဘဲသုံးတယ်။ဒါဟိုတနေ့ကပွဲထွက်ခွင့်ရတဲ့ဒီ Trossard ကိုပြန်အောက်ပြီးတော့ Martinelli ပြန်သုံးတယ်။ပွဲက Arsenal အတွက်တကယ်ကိုတစ်ဖက်သက်နဲ့ခြေစွမ်းအသားနဲ့ဖိထားနိုင်တဲ့ပြဿနာကဘောလုံးနဲ့ကင်ထားပြီးဒါ chance တွေ created ပိုင်းမှာအားနဲ့နေသူ Northern Forest ကဒီ low block ကအာဆင်ကတပွဲလုံးကိုခက်ခက်ခဲခံရတာတောင်ပံတွေကို2ယောက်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 တားထားတဲ့အချိန်မှာအာဆင်ကတော်တော်လေးအခွင့်အရေးရှားတယ်။အဲ့ဒီနေရာမှာကွင်းလယ်ကဦးတီကရဲ့ Smith Rowe ရဲ့ run တွေကပဲဒီနေ့ပွဲမှာတော်တော်လေးအသုံးဝင်ပေမဲ့နောက်ပိုင်းမှာ Mangala တို့တစ်ဖက်ကသူတို့ရဲ့ကွင်းလယ်ကဒီအပြောင်းလဲပေါ့လေ keep wise ဆိုအကုန်လုံးကတောက်လျှောက်ပိတ်ထားတော့ Arsenal ကရှာရှာပါပါအခွင့်အရေးကပထမပိုင်းမှာမရှိသလောက်ပဲအဲ့ဒီအချိန်မှာ Gabriel Jesus အပိုင်ကန်ကွင်းရတဲ့အလုံး Arsenal ကနောက်ပိုင်းမှာ area ထဲမှာ link up လေးတွေနဲ့လွတ်လွတ်ကျွတ်ကျွတ်စပြီးတော့တိုက်စစ်စင် Jesus အပိုင်ကန်တဲ့လုံးတိုင်ထိတယ်ပြန်ထွက်လာတဲ့အလုံးနောက်ပိုင်းမှာလည်းတောက်လျှောက်အခွင့်အရေးတွေ Jesus တယောက်တည်းပထမပိုင်းမှာ half chance နှလုံးသုံးလုံးတော့ရတယ်ဒီပထမပိုင်းမှာလည်းရတယ်ဒုတိယပိုင်းမှာလည်းဒီ chance တွေ chance တွေအခွင့်အရေးတွေရတယ်ဒါပေမဲ့အဆုံးသတ်မှာဒါ Nottingham Forest ကအမားကို Arsenal အသုံးချနိုင်ခဲ့တယ်ပထမပိုင်းမှာ Arsenal totally dominate လုပ်ထားတယ် Nottingham Forest ကလုံးဝခံစစ်ကစားပေမဲ့ဒုတိယပိုင်းမှာ Ancient အနေနဲ့ဖွင့်လာတဲ့အတွက်ပွဲကနည်းနည်း open game ဖြစ်တယ်ဆိုတော့ထုံးစံတိုင်းပေါ့လေ65မိနစ်မှာ Gabriel Jesus ကလက်ပစ်ပေါ်ကရတဲ့အလုံးကိုပပနဲ့နဲ့နဲ့ဥဆောင်ကိုရအောင်တွေ့တဲ့အချိန်မှာကိုသမမက်ထာနာရဲ့ပေါင်ကြားတဲ့က near post ကနေဝင်သွားလို့ Arsenal ဥဆောင်ကိုရတယ်တကယ်တော့ပုံမှန်အပြင်ကိုသမတယောက်သူ့ရဲ့ near post ကသူ့ရဲ့အတီးကတာဝန်ဖြစ်ပေမဲ့ဒါမက်ထာနာအခုနောက်ပိုင်းမှာတော်တော်လေးအားနေတယ်အမားအယံများတယ် Forest ကဂိုးတော်တော်များများကိုသူပေးရတယ်တကယ်ဆိုရင် Forest ကအဲ့ဂိုးတာမပေးရရင် Arsenal ကိုအေးအေးဆေးဆေးထိန်းထားနိုင်မယ်အဲ့မှာစပြီးတော့ဂိုးပေးရပြီးတော့ဥဆောင်ကိုပေးရပြီးတော့နောက်တစ်ခါတိုက်စစ်စင်တွေရင်းနဲ့ကောင်တာပေါက်ပြီးတော့ဒီမွန်တီယေရဲ့အမားကနေပခါယူဆာကာကဂါဘရီယယ်ဂျီဆူးပေးတာကနေကန်သွင်းပြီးတော့ဂိုးသွားတယ်။နှစ်ဂိုးကိုအာဆင်နယ်ကဒီဘယ်လိုပြောမလဲ9မိနစ်တင်ရယူပြီးတဲ့အချိန်မှာပွဲကပြီးသလောက်ပဲ။အဲ့နောက်ပိုင်းမှာအာဆင်နယ်ကပွဲကိုအေးအေးဆေးဆေးထိန်းနေခီဗီယောတို့တစ်ဖက်ကရစ်နယ်စင်တို့တော့ထည့်ပြီးတော့အနိုင်ကိုထိမ့်ဖို့လုပ်နေရင်တန်းတန်းမှာမထင်မှတ်ပဲနဲ့89မိနစ်မှာဟိုဘက်ကလောင်းဘောတစ်လုံးပေးလိုက်ရတာကနေကိုယ့်ရဲ့အမားကနေတကူပြန်ပေးရပြီးတော့အဆုံးသတ်မှာ 2-1 လက်ချက် injury time မှာ Arsenal ကကြမ်းကြမ်းခံကစားရေးနေပဲအနိုင်ကိုထိန်းသွားတယ်။ဒါပေမဲ့ဒီနေ့ပွဲမှာ Arsenal အသင်းကခတိုင်းထက်ပို့ပြီးတော့ open play မှာ chance တွေခွေးလုလာတယ်။ final third ဆိုမှဘောလုံးကင်တာပုံများတယ်။ဒါပွဲကိုထိန်းချုပ်တဲ့အပိုင်းအများကြီးကောင်းလာတယ်။နောက်တစ်ခုကအဝေးကွင်းဇက်တိုက်ရုံးကန်နေရတဲ့အခုနောက်ဆုံး9ပွဲမှာအဝေးကွင်း2ပွဲပဲနိုင်ပြီးတော့ဒါ2ပွဲတည်3ပွဲရှုံးထားတဲ့ pattern ကိုအဆုံးသတ်တယ်။ဒါလက်ရှိမှာတော့တကယ်ကိုအဖိုးတန်9ပွဲနဲ့ဒါ Arsenal တင်9ပွဲရပြီးတော့ဒါသူတို့အတွက်နောက်ဆုံးပြမလေး2ပွဲဆက်နိုင်တာပေါ့လေ။ဒါလုံးဝကို short ဖြစ်သွားတဲ့ပွဲကတော့ Luton Town နဲ့ဒီ Brighton ရဲ့ပွဲပဲ။ဘယ်သူကထင်ပါလဲ Brighton လို့အသင်းမျိုး Luton Town ရဲ့ Carlo Road ကတကယ်ကောင်းတာမှန်နေ။ဒီဒါပေမဲ့လက်ရှိအနေထားရလူတန်တောင်းကအခုလက်ရှိမှာသူတို့အိမ်ကွင်းကစားတဲ့ပွဲတိုင်းပေါ့လေဒါ Kennedy Wolf ပေါ့လေ Kennedy Wolf ကတကယ်ကိုမကြိုးသူတို့အသင်းကြီးတွေကိုအမြဲဒုက္ခပေးတဲ့အတိုင်းပွဲအစ10မိနစ်တောင်မကြာဘူး22ဆက်ဆက်ကမှဥဆောင်ကိုစရရသွားတယ်အဲ့ဒါကလေဒီနေ့ပွဲရဲ့အဓိကစတိုရီပေါ့လေ22ဆက်ကမှဒါတိုက်စစ်မှုအဒီပါယိုကဥဆောင်ကိုတွင်းသွားတယ်အဲ့ကနေပဲဒါလူတန်တောင်းကတောက်လျှောက်ပဲနောက်ဒါ3မိနစ်မှာအိုဘန်နာကအိုဘန်နာကတကူထပ်သွင်းပြီးတော့2ဂိုးပြတ်ပေါ့လေပထမပိုင်း3မိနစ်ပဲရှိသေးတယ်အင်ရှင်အသင်းက2ဂိုးပြတ်တဲ့ချိန်မှာ Brighton ဟာလုံးဝဒီနေ့ Brighton ကပြတကယ်အစရာကြီးထားတယ်ဘောလုံးလေးကင်ပြီးတော့ဟိုပေဒီပေဟိုပေဒီပေနဲ့ကစားနေတယ်အမ္ဘာအယံများတယ်ထန်တိုဘာအယံများတာကိုအင်ရှင်အသင်းကကောင်းကောင်းအသုံးချတယ်အေရီယာထဲမှာ Cross Town နဲ့ပိုင်းပါရောဒါတောင်ပံကဖောက်တာကျွန်တော်တောင်ဆန်ရဲ့ Ross Barkley ရဲ့ Doughty ရဲ့တော်တော်ကောင်းတယ်နောက်ဟိုဘက်ကအိုဘန်နဲ့တော်တော်လေးကောင်းတဲ့အချိန်မှာတိုက်စစ်မှုအတွက်အေးအေးဆေးဆေးဖြစ်ပြီးတော့အဒီဘာယောက42နဲ့56မှာနောက်ထပ်တကူထပ်သွင်းပြီးတော့သူက2ဂိုးထပ်သွင်းပြီးတော့သူ့ရဲ့ hat-trick ကိုရယူခဲ့တယ်ဒီနေ့ပွဲမှာတော့ Brighton နီးပြ Roberto De Sabi နဲ့ခန်းစစ်ပိုင်းအယန်အားနဲ့သူတို့ပွဲအစပေးလိုက်ရတဲ့3မိနစ်တွင်2ဂိုးကလည်းဒီနေ့ပွဲအဆုံးဖြတ်ဖြစ်ပြီးတော့ဒါ Luton ဟာသူတို့အိမ်ကွင်းမှာစံချိန်တင်ဂိုးပြတ်နိုင်သွားတာပေါ့လေဆိုတော့ဒီနေရာမှာလုံးဝကို Newcastle United ကဒ
Aston Villa thingy Ingwe Jalaku a song talitaboli. Aston Villa ha dinya di de ma through Ingwe ma longwa showma meshi kasa tari at the pity. Dabame leshi ma Aston Villa at thingu da new gasega longwa amaka swansa he gon piat Villane Unai America through Ingwe ma asnego footune shown in the town eh. Nasatongune February ma show me regane through Ingwe ma sakuna bwe satai show we meshikasare. Sakuna bwe ma no through the bwe the jar, such a bwe night. Alautigu kauna, such a bwe night bwe the jar, Ingwe sota go, da leshi ma do, yuka sega, son talite. Yuka segaro da agulo lo se ma blubiom lezuro. Yuka seha, da tausha pons and soni biloma, a ku pian bilo fuane bwe wigwe ma, name bwe yabio through yujimu pian kaunare. Mikel Arteta Arsenal ten 9 poe ya bi me da let shi ni tha ya Liverpool ga ro khu 22 poe ma ya mat 48 Arsenal ga 22 poe ma 46 Man City ga poe 20 poe le tru ga 2 poe yo ne 43 phit bi ro Aston Villa ga 22 poe ma da 43 da let shi ma Tottenham ga tru ye England ga 9 poe ko nai yin Spurs ga di Villa ko chot tat nai bi ro da aku lo lo se ma ro sia auk so mra ma shi de da blu byo mle Sheffield United got a leshy matoli, junk and yase pibido, da Sheffield to Tegu, da leshy nitire to Tegu, kake pibido, dancing am etching it down, yinsai niaro, the pamaro, naimweya de ludanga akusakuma yado, da druga evidangu jodwapi, da leshy ludanga dru inguima amati amyachi ya yutana bido, a council swan sound tare, da the pibine, ma dances on ma forest ye, branfo ye, ludan ye, evata ye, lithin luabushi, baruso, auga nothing today. The Berlin Sheffield ama yanne de atwin Sheffield so yin da Chris Wood de letter ma le taung shao yau kan ya bi lo aku Arteta ye a tin away win 3 pwe set 9 pwe pya mu ko a song tat bi lo Luton ga a long ko shot phit de ni Brighton ko go pyet nai twa ke lo Villa Park kwe ma le Villa ko shot lo bi lo e di Newcastle United ga 9 pwe ya shi twa ke da phit ba le da ga do da Inga ne nya Premier League pwe sin ni ba a long jitu de ba le